ဒီစားစာတွေကနိုရာလေးကိုမွေးတဲ့နေ့ပေါ့နော်နေ့ကနေစပြီးတော့စေယုံစင်းတဲ့အထိဂျပန်စေယုံကနေပြီးတော့9ရက်တိပေါ့နော်ကျွေးတဲ့အစားအစာတွေဖြစ်ပါတယ်နိုရာလေးမွေးမဲ့နေ့မနက်9နာရီခွဲလောက်မှာဘိုက်ကပေါ့နော်အောင်တလူလူမတိမတာလေးဘိုက်နာတလူလူဖြစ်တယ်ပေါ့နော်ဖြစ်တော့ပုံမှန်တစ်ပတ်တစ်ခါပြနေကြအတိုင်းပဲစေယုံသွားပြတဲ့အခါကျတော့ဆရာဝန်ကမမွေးသေးဘူးပေါ့နောက်တစ်ပတ်မှပြန်လာဆိုပြီးချိန်လိုက်ပြီးတော့အဲ့အချိန်မှာအိမ်ကိုပြန်လာတော့အိမ်ကိုရောက်တဲ့အချိန်မှာခဏပင်ပန်းနေလှည့်လိုက်အောင်မယ်ဆိုလှည့်လိုက်တဲ့အချိန်မှာပေါ့နော်17နာရီလောက်တော့ရှိပြီအဲ့တော့ရေမွာပေါက်သွားတာပေါ့နော်ပေါက်သွားတော့စေယုံကိုပြန်သွားပေါ့နော်ပြန်သွားပြီးတော့ခါကြတော့စေယုံကစစ်ဆေးပြီးတော့ရေမွာပေါက်နေပြီဆိုတော့စေယုံတက်ရမယ်ဆိုတော့စေယုံတက်လိုက်တယ်စေယုံတက်လိုက်တော့မနက်7ခွဲကနေပြီးတော့ပေါ့နော်ရေမွာပေါက်နေတဲ့တောက်လျှောက်ပဲအဲ့တော့ဒီပုံမှန်ဆိုလို့ရှိရင်ရိုးမွေးမဲ့သူတွေဆိုလို့ရှိရင်ဒါကလေးမွေးဖို့အတွက်ဖိုက်နာဆိုရင်အရန်နာတယ်ပေါ့နော်အရန်နာတယ်အော်ဟစ်နေရတယ်လို့ကြားဘူးတာပေါ့နော်ဒါပေမဲ့နိုရာလေးမေမေကကြတော့ဒီမနာမကျင်ရိုးမွေးဖွားခြင်းဆိုတဲ့ package ကိုယူထားတာအစကလေးရပေါ့နော်ယူထားတဲ့အကြောင်းမလို့သူတို့ကနေပြီးတော့ဖိုက်မနာတဲ့ဈေးသွင်းပေးထားတာတောက်လျှောက်ပေါ့နော်သွင်းပေးထားတော့ဈေးရုံကိုမနက်7နာရီခွဲလောက်တက်ပြီးတော့12နာရီလောက်မှာနေ့လယ်စာဈေးရုံကကျွေးတယ်အေးစေးစားလို့ရတာပေါ့နော်ဖိုက်ကတော့ဒီနာတော့နာနေမှာပေါ့ဒါပေမဲ့လည်းစေးသွင်းထားတော့နာမှမသိဘူးပေါ့နော်အဲ့တော့ဒီစေးသွင်းထားတန်လန်းရေမွာတွေကလည်းစင်းနေတန်လန်းနဲ့ပဲနေ့လယ်စာစားလို့ရတယ်အေးစေးပြီးတော့ညနေဘက်ထိလည်းမမွေးသေးဘူးဆိုတော့ညနေစာပါစေးရုံကထက်ကျွေးတော့လည်းညနေစာစားရတယ်ပေါ့နော်အေးစေးပဲစားတော့ပြီးတော့ညဘက်10နာရီလောက်ထိလည်းကလေးကမမွေးသေးဘူးပေါ့နော်တောက်လျှောက်ရေမွာတွေကတော့ဆင်းနေတာပေါ့နော်အဲ့လိုနဲ့မမေရောကလေးရောကိုစေယုံကနေပြီးတော့နှလုံးခုန်တာတွေပါတယ်ပေါ့နော်စက်တီနဲ့တက်ထားပြီးတော့စောင့်ကြည့်နေတာပေါ့စောင့်ကြည့်ပြီးတော့ကလေးလေးကမွေးဖို့အတွက်တက်အိမ်ပွင့်ရမှာလုံလောက်တဲ့တိုင်ရမပွင့်သေးဘူးပေါ့နော်နောက်2မိနစ်လောက်မှမွေးမယ်ဆိုပြီးတော့ခံမှန်းထားတာပေါ့ခံမှန်းထားပြီးတော့ဘာဖြစ်လာလဲဆိုတော့နိုရာလေးမမေကအဲ့ချိန်မှာအပူတွေအရန်တက်လာတော့39 38လောက်ဖြစ်လာတဲ့ခါကျတော့လူကြီးကတော့ကိုယ့်ကိုယ်အပူတက်မှန်းမသိဘူးပေါ့နော်မသိပေမဲ့အထက်ကကလေးလေးကမိခင်ကအပူချိန်တက်တယ်ဆိုလို့ရှိရင်သူကပါလိုက်တက်တာဆိုတော့ကလေးကခံနိုင်ရင်မရှိတော့ဘူးပေါ့နော်အဲ့တော့ဆရာဝန်တွေကလာပြောတယ်အမေကတော့အပူတက်နေပြီကလေးလည်းလိုက်တက်တယ်ပေါ့နော်ကလေးကတော့မနက်မှမွေးမှာဆိုတော့ဒီအတော်တွင်းမှာဒီအပူချိန်ကြီးကိုကလေးကတောက်ခံနိုင်မှာမသိချဘူးမွေးမှာဖြစ်တော့မယ်ဆိုတော့ခွဲမွေးရတော့မှာပေါ့နော်အဲ့တော့ကလေးရဲ့အသက်အန္တရာယ်အတွက်ပေါ့နော်အသက်အန္တရာယ်ရှေ့ကြောင်းမလို့ရိုးမွေးမယ်လို့စဉ်းစားထားပေမဲ့လည်းခွဲမွေးဖို့ပဲဆုံးဖြတ်လိုက်တာပေါ့နော်အဲ့ဒီည7နာရီခွဲမှာ7နာရီခွဲမဟုတ်ဘူးပေါ့နော်အတိအကျပြောရရင်7နာရီမိနစ်20မှာပဲနူလာလေးကိုခွဲပြီးတော့မွေးလိုက်တာပေါ့နော်ခွဲပြီးတော့မွေးတဲ့နေ့ကနေစပြီးတော့စေယုံစင်နဲ့ထောက်လျှောက်ပေါ့နော်ဒီနူရာလေးကိုနိုးတိုက်ရမယ်နိုးတိုက်မိခင်အတွက်အာဟာရစုံစုံလင်လင်လိုအပ်တယ်ဆိုကြမလို့စေယုံကနေပြီးတော့အစာအဆုံးပေါ့နော်ဗီတာမင်အပြည့်အဝရအောင်အာဟာရဓာတ်အစုံရအောင်ဟင်းရည်တွေလည်းတနေ့ဟင်းရည်တွေပါတယ်နွားနို့ပါရင်ပါမပါရင်ဒိန်ချင်ပါတယ်ပေါ့နော်ပြီးရင်ရင်နွေးချမ်းပါမယ်အသီးပါမယ်အသားငါတစ်ခုပါမယ်ပေါ့နော်ပြီးတော့ဒီရင်နွေးချမ်းသုံးဖို့ရိုးရည်လဲပါတာပေါ့နော်ပြီးအချိုတဲကြမုံပေါ့အဲ့လိုမျိုးနှေတိုင်းပေါ့နော်စေယုံကနေပြီးတော့စုံအောင်ပေါ့အာဟာရစုံအောင်ပြင်ဆင်ပြီးတော့ကျွေးခဲ့ပါတယ်ကတော့နိုရာလေးကိုမွေးခဲ့တဲ့အတွေ့အကြုံဖြစ်ပါတယ်ပြီးတော့နိုးတိုင်မိခင်အနေနဲ့အာဟာရဓာတ်စုံလင်အောင်စားရမှာမဟုတ်လို့ဆိုပြီးတော့လဲစေယုံကနေပြီးတော့ပြည့်စုံပြင်ဆင်ပြီးတော့ကျွေးခဲ့ပါတယ်